ကျမရောရုပ်ရှင်သေးဥစ္စာဥက္ကမေမောင်ရေမိခင်တော်ဒီလာသိမ်းဖြစ်ပါတယ်ရှင်ကျမကကုတီပြောပြချင်တာလေးကတော့ကျမရဲ့သားကကမ်မင်းအောင်လုပ်လိုက်တယ်ပေါ့နော်သူကသူဂေးဖြစ်ပါတယ်ဆိုတော့ကျွန်တော်ကမ်မင်းအောင်လုပ်လိုက်တဲ့အချိန်မှာအများကြီးကဘာတိဖြစ်သွားပါတယ် ဒီ coming out of that gavati လို့ جماعه ဘာလို့ပြော ਆ လဲ ဆိုတော့ ကဘာရဲ့ gangster news မှာ ဆိုရှင် မြန်မာ နိုင်ငံရဲ့ celebrity တွေက ဥက္ကမင်းမောင်က coming out လုပ်တယ် ဆိုတာကို လည်း ဖော်ပြခြင်း ခံ ရပါတယ် ဒီ ကဘာ မှာ ဆိုလို့ရှင် ဒီလို မျိုး ရဲရဲ ဝင့်ဝင့် ဝင် ခံ ရတဲ့ သူက ဒါ LGBT တွေရဲ့ hero ပါပဲ သူရဲ့ ကောင်း တူ ပေါ့ လူတွေက ဝင် ခံ ဖို့ ကြောက်ရွံ့ ကြပါတယ် ဘာဖြစ်လို့လဲ ဆိုတော့ လက် မ ခံ တဲ့ သူတွေ လည်း အများကြီး ရှိသလို လက် ခံ တဲ့ သူတွေ လည်း အခု ကဘာ မှာ အများကြီး ရှိလာပါပြီ အဲ့တော့ဒီကမ်မင်းအောက်လုပ်တဲ့အပေါ်မှာသူကမ်မင်းအောက်မလုပ်ခင်တည့်ရဲ့အလို့ကျမစီကသူဖုန်းဆက်ပါတယ်မေကြီးတဲ့ဒါကမ်မင်းအောက်လုပ်တော့မယ်ဆိုကျမအဲ့ချိန်မှာတော့နည်းနည်းလန့်သွားတယ်လန့်သွားပြီးတော့ဟဲ့သာမလုပ်နဲ့ပေါ့နော်ကျမပြောမရဘူးတဲ့သူသိနေပြီတဲ့လူတွေကသိကုန်ပြီဆိုတော့တာပြောတော့မယ်ဆိုကြပြောတော့ပြောမယ်ဆိုတော့လည်းပြောပေါ့ဗာတက်နိုင်တော့မှာလဲသူအဲ့ဒါနဲ့သူကမ်မ
သိတာသိစေမမြင်စေနဲ့ဆိုသလိုပေါ့เนาะကျမတို့တိုင်းပြည်မှာကျတော့လက်မခံတဲ့သူများတဲ့ခါကျတော့မိသားစုထဲမှာလည်းလက်မခံတဲ့စိတ်မျိုးသားချင်းတွေအများကြီးပါပဲအဲ့လိုပြောရခြင်းမှာကျမတို့ဟာနီလာပေါ့ရဲထူကတော့ဥက္ကန္တမရရဲထူပါအဲ့တော့ရဲထူကတော့ပြောလာပြီအဲ့တော့ဘယ်လိုလုပ်ကြမလဲမတတ်နိုင်ဘူးသူပြောတော့လည်းပြောပေါ့သိတော့လည်းသိပေါ့အဲ့တော့ကျမတို့ဒီတိုင်းပဲအဲတောင်းလက်ခံလိုက်ပါတယ်လက်ခံပြီးတော့သူ့ဘက်ကနေပဲမမမမရက်တီပေးခဲ့ပါတယ်ဘာကြောင့်လက်ခံလိုက်လဲဆိုတော့ဒီလိုလက်ခံရခြင်းအကြောင်းအရကျမသားဂေးဖြစ်တဲ့ဆိုတော့ကျမကသူကမ်းမြအောင်ဖွင့်တဲ့အချိန်မှာသိခဲ့တာမဟုတ်ပါဘူး2017မှာသိပြီးတော့2016ခုနှစ်မှာသူက Mr. Tourism World ပြိုင်ပွဲမှာသူက Winner Prize ရလိုက်ပါတယ်နိုင်ငံပေါင်း73နိုင်ငံပြိုင်တဲ့ပွဲမှာ Winner Prize မှာသူက Prize ရ၄ခုလောက်ရလိုက်တဲ့ခါကျတော့ကျမတော်တော်ကြီးကိုကျေနပ်ပီတိဖြစ်သွားပါတယ်ကျမသားအတွက်လည်းပဲဂုဏ်ယူပါတယ်ဂုဏ်ယူရခြင်းအဓိကဂုဏ်ယူရခြင်းအကြောင်းအရတော့သူက Mr. Tourism World ဆိုတဲ့အတိုင်းပဲဒီ Tourism English Speaker ပေါ့နော်ဒီအင်္ဂလိပ်လိုပြောတဲ့ခီးသွားတဲ့ဘာသာရပ်ပိုင်းမှာသူက Winner Prize ရပါတယ်ပထမဆုရပါတယ်ပေါ့နော်အဲ့ခါကျတော့ကျမဩသားလေးကတော်တာပဲငါတော်တဲ့သားတယောက်ကိုမွေးထုတ်ထားတာပဲဆိုပြီးကျမကျေနပ်ပါတယ်ထို့နည်း၎င်းပဲတခြားဂေးလေးတွေရဲ့မိခင်တွေထားခင်တွေအားလည်းပဲငါသားသမီးလေးကဂေးဖြစ်လို့သူကနှိမ့်ကြသွားတာမဟုတ်ဘူးဆိုတော့အကြောင်းလေးကိုလည်းပဲကျမပြောချင်ပါတယ်ရှင်။ယောက်ျားလေးကျင်းမဲ့ချစ်တတ်တယ်ဆိုတော့ဘာကြောင့်လဲဆိုတာလည်းကျမရှင်းချင်ပါတယ်။အဲ့ဒါလည်းပဲအဲသူတို့ရဲ့နှလုံးသားတွေကဖြစ်လာတဲ့ဆန္ဒကိုဘယ်ကထိတ်ထုတ်ထားလဲဆိုတော့အုံနောက်ကပါ။အုံနောက်ရဲ့အတွင်းထဲမှာရှိတဲ့လိင်စိတ်ဆန္ဒရွေးချယ်မှု sexual orientation ဆိုတဲ့လိင်စိတ်ဆန္ဒရွေးချယ်မှုဒီအုံနောက်ကစိတ်ခိုင်းတာပါ။ဒီအုံနောက်ထဲမှာရှိတဲ့စိတ်ပိုင်းလေးတစ်သေးလေးတစ်ခုကနေပြီးတော့ဒီမင်းကတော့မိန်းကလေးကိုပဲချစ်မယ်မင်းကတော့ယောက်ျားလေးကိုပဲချစ်မယ်ယောက်ျားလေးချင်းပဲချစ်မယ်ဆိုတာတွေကအုံနောက်ကစိတ်ခိုင်းတာဖြစ်တဲ့အတွက်ဟော်မုန်းတွေစေးထုတ်လို့လည်းမရပါဘူးပြောင်းလဲသွားမှာမဟုတ်ဘူးမွေးထုတ်လိုက်ကြတဲ့ကဒီကလေးတွေကဒီအတိုင်းပဲမွေးလာတာဖြစ်တဲ့အတွက်မိဘဆွေမျိုးသားချင်းတငယ်ချင်းအားလုံးလက်ခံဖို့အတွက်ကိုကျမပြောပြလိုပါတယ်အမှန်မှန်တော့ဒီလိုမျိုးဂေးဖြစ်မွေးလာတာက mental disease လည်းမဟုတ်ပါဘူးတဲ့ဒါ research မှာလည်းပါပါတယ်ဒါကသဘာဝပါပဲတဲ့ယောက်ျားလေးချင်းချစ်ခင်မြန်လို့လည်းသဘာဝပါပဲမိန်းကလေးချင်းချစ်ခင်မြန်လို့လည်းသဘာဝပဲယောက်ျားလေးအားနဲ့မိန်းကလေးချင်းဘလို့ပဲချစ်ချင်တာရဲ့အားလုံးကအဖြစ်ပါပဲအားလုံးကသဘာဝကြောင့်ဖြစ်လာဖြစ်တဲ့ကြောင့်မလို့သူတို့ရဲ့အဲချစ်ခင်မြန်နှုံးမှုပေါ်မှာရွေးချယ်တဲ့အပေါ်ရင်မှာမနှိမ်ချဖို့ကဲရဲရှုံချခြင်းမပြုဖို့အဲ့ဒါကိုကျမကသူသဖြင့် LGBT တွေရဲ့မိဘတွေကိုကလေးတွေကိုနားလဲစီလိုတဲ့အတွက်ကြောင့်ကျမဒါကိုခုရှင်းပြပေးခြင်းဖြစ်ပါတယ်ရှင်LGBT တိုင်းဒန်းသူညီများအခွင့်အရေးရရှိစေရန်ရည်ရွယ်၍ Color Rainbow နဲ့ Gunawin Daily တို့မှပူးပေါင်းတင်ဆက်သည်